ကျွန်တော်ဒီနေ့ပြောတော့မှာတော့ page quality အင်္ဂါဘာကြောင့်ဖြစ်ရလဲဆိုပြီးဒီနေ့ဒီမှာအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြပေးမယ်။တချို့ page owner တွေကမသိနားမလည်ပဲနဲ့သူတို့ page မှာအမားလေးလုပ်တဲ့အခါမှာသူတို့ page quality အင်္ဂါဖြစ်တတ်ခဲ့တယ်။အဲ့ဒီအမားဘယ်လိုမျိုးလဲဆိုပြီးဒီvideo ကျွန်တော် clearly ဖြစ်အောင်ကျွန်တော်တခြားလေးပြပေးမယ်။ပထမ step ကကျွန်တော်ကိုယ်ပိုင် video မဟုတ်ဘဲနဲ့အခြား page အခြား internet မှာတင်ထားတဲ့ video တွေကိုတခြား edit မလုပ်ဘဲနဲ့ကျွန်တော် page မှာတွားပြီးတင်တဲ့အခါမှာ reuse content ဆိုပြီးကျွန်တော် page ဒီမျိုး story လာပြီးမှ page quality အင်္ဂါဖြစ်တတ်ခဲ့တယ်။ဒုတိယ step ကကျွန်တော် tab ဝင်နဲ့ပတ်သက်ပြီးအခြား page အခြား internet အခြား dynamic တင်ထားတဲ့ tab ပုံတွေကိုအလွယ်တကူ download ဆိုပြီးကျွန်တော် page မှာတင်ပြီးတော့မှဆိုရင်ကြာလာလို့ရှိရင် page quality အင်္ဂါဖြစ်တဲ့အတွက်ကျွန်တော်အဲ့ဒီ option ပတ်သက်ပြီးလုံးဝတင်လို့မရပါဘူး။များသောအားဖြင့် OS page သမားတွေကအခြား page အခြား dynamic တင်ထားတဲ့ tab ပုံတွေကိုအလွယ်တကူ edit မလုပ်ဘဲသူတို့ page မှာတင်တဲ့အတွက်ကျွန်တော်ကြာလာလို့ရှိရင် page quality အင်္ဂါဖြစ်တတ်ခဲ့တယ်။အဲ့ဒီ option ပတ်သက်ပြီးလုံးဝလုပ်လို့မရဘူး။တကယ်လို့ကျွန်တော်တို့ကမဖြစ်မနေဇေယျနဲ့ page ဖြစ်တဲ့အတွက်ကျွန်တော်အခြား page အခြား internet က tab ပုံတွေ download ဆိုပြီးတင်ရမှာဆိုရင်အဲ့ဒီ tab ပုံ download ဆိုလိုက်ပြီးမှနည်းနည်းလေး crop လုပ်ပြီးမှအဲ့ဒီ tab ပုံကိုကျွန်တော်တို့သက်ဆိုင်တဲ့ဈေးနှုန်းလေးတွေဒါမှမဟုတ်ကျွန်တော် page name ဖြစ်ဖြစ် page logo ဖြစ်ဖြစ်တစ်ခုခုကို add လုပ်ပြီးမှကျွန်တော် page မှာတင်ပြီးတော့မှဆိုရင် reuse content တွေ looking ပါတယ်နောက်တစ်ခုကများသောအားဖြင့်ဒီ page owner တွေသူတို့ page မှာတင်ထားတဲ့ content တွေကိုသူတို့ကိုယ်တိုင်အခြားသော group မှာ tag ကတလဲလဲ sharing လုပ်တယ်အဲ့လိုမျိုး sharing လုပ်လို့ရှိရင်ကြာလိုက်ကျွန်တော် page quality အင်္ဂါဖြစ်တတ်ခဲ့တယ်အဲ့ဒီ option နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးနောက်တစ် step တစ်ခုကများသောအားဖြင့် live stream လွှင့်တဲ့လူတွေသူတို့ page မှာ live stream လွှင့်တဲ့အခါမှာ live stream မှာ business က map ဖောက်မှာသူတို့ customer တွေကိုအတင်း sharing လုပ်ခဲ့တဲ့မှာ customer တွေက map ပေါက်ချင်တဲ့စိတ်ဆန္ဒကြောင့်မို့သူတို့ရဲ့ Facebook account တစ်ခုတည်းနဲ့ပဲ group ပေါင်းများစွာမှာ sharing လုပ်တယ်တချို့ customer တွေဆိုရင် Facebook account တစ်ခုတည်းနဲ့ group တစ်ခုတည်းမှာပဲ50-60ကျင်းတော့ပြီး sharing လုပ်တယ်ကြာလာလို့ရှိရင် page quality အင်္ဂါဖြစ်မယ် reach တွေပဲကြာမယ်အဲ့ဒီ option နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးကျွန်တော် page ကအကြောင်းကြီးအမျိုးမျိုးကြောင့် page quality အင်္ဂါဖြစ်တတ်ခဲ့တဲ့အဝါဖြစ်တတ်ခဲ့တဲ့ဆိုရင်ကျွန်တော် page မှာ live stream အသစ်တွေ blog တွေလူအများစီကိုမရောက်ဘဲနဲ့လူအနည်းပါးစီပဲရောက်တဲ့အတွက်ကြောင့်မို့ view တွေ engagement ကျတော့ခဲ့မှာဈေးအောင်ဈေးဝယ်ပါညာကျတော့ခဲ့တဲ့အတွက်ကြောင့် active view စိုက်ဖို့လိုရပါတယ်အဲ့ဒီ option နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးအဲ့အတွက်ကျွန်တော် live group ဖြစ်အောင်ကျွန်တော်သူရဲ့ page home ကိုကျွန်တော်တစ်ချိန်တော့ပြမယ်ပြီးရင်ကျွန်တော်နည်းနည်းအောက်ဆင်းတော့ကြည့်မှဆိုရင်ဒီမှာဆိုလို့ရှိရင်တော့အခြား page မှာတင်ထားတဲ့ video content တွေကိုဒီ page မှာလာပြီး sharing လုပ်လို့မရပါဘူးအခြား page အခြား Facebook account မှာတင်ထားတဲ့ post link ဒါမှမဟုတ် page link account link ကိုကျွန်တော် page မှာလာပြီး sharing လုပ်မှဆိုရင်ကျွန်တော် page မှာ issue ဖြစ်တယ်ဒီ page မှာတင်ထားတဲ့ content ရဲ့ link ကိုအခြား page မှာတော့ပြီး sharing လုပ်လို့မရပါဘူးအဲ့လိုမျိုး sharing လုပ်ပြီးသွားမယ်ဆိုလို့ရှိရင်ကျွန်တော် page အတွက်ကြာလာလို့ရှိရင်တော့အနေနဲ့အမြဲ page quality အင်္ဂါဖြစ်တော့ခင်မယ်တချို့ဆိုရင် page quality အင်္ဂါဖြစ်တဲ့အချိန်မှာမပြုတ်ပြင်မနဲ့မတိပဲဆက်လက်ပြီးအမှားလုပ်မိတယ်ဆက်လက်ပြီး sharing လုပ်မိတယ်ဆက်လက်ပြီး copy content မှန်တင်တဲ့အခါမှာသူတို့ page ကြာလာလို့ရှိရင် post တင်တဲ့အပိုင်းတွေပေးတော့ခဲ့တယ် message ပို့တဲ့အပိုင်းတွေပေးမှသူတို့ရဲ့ page quality မှာ has been removed has been deleted ဆိုမှ page ကကြာရင်ပြတ်သွားဖို့နိုင်တယ် Facebook account နဲ့ပျောက်သွားဖို့နိုင်တဲ့အတွက်ကြောင့်မို့အဲ့ဒီ option ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးနောက်တစ် step တစ်ခုကိုကျွန်တော်တစ်ချိန်ပြပြမယ်ကျွန်တော်ဒီမှာ publishing tool လို့နေပြီးတော့လို့ရှိရင်ကျွန်တော်ဒီနေရာဒါလည်းရောက်မယ်ကျွန်တော်ဒီပထမ step တော့ home ကိုရမယ် home ရောက်ပြီးကျွန်တော်ဒီ publishing ကိုကျွန်တော်တစ်ချက်နေပြီးတော့မယ်ဆိုရင်ကျွန်တော် page မှာတင်ထားတဲ့ content တွေအားလုံးပေါ်လာကျွန်တော်တို့တစ်ချက်ကြည့်မှဆိုရင်ဒီ page ုံနဲ့မသိနားမလဲပဲနဲ့သူရဲ့ page မှာတင်ထားတဲ့ content တွေကို page admin ကိုယ်တိုင်ပဲအခြား group ပေါင်းများစွာမှာ sharing လုပ်တဲ့အတွက်ကြောင့်မို့သူ page quality အင်္ဂါဖြစ်တတ်ခဲ့တယ်အဲ့ဒီ option နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးတချို့ကျရှိရဲ့ကျွန်တော် video ကြည့်တဲ့လူတွေသူတို့ page owner page admin ကလည်း sharing မလုပ်ဘဲနဲ့အခြားသော fake ID တည်တဲ့တစ်ခုလုပ်မှာအဲ့ဒီ fake ID နဲ့အခြား group ပေါင်းများစွာမှာ sharing လုပ်တယ်အဲ့လိုမျိုးလုပ်လို့ဆိုရင်ကြာလာရှင်ကျွန်တော် page quality အင်္ဂါဖြစ်တတ်ခဲ့တယ်အဲ့ဒီ option နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးတကယ်လို့ကျွန်တော် page မှာတင်ထားတဲ့ content တွေကိုကျွန်တော်တို့ရဲ့ audience sharing လုပ်ရင်ရလားဆိုသူတို့ကြအခြားနေရအခြား location အခြား internet နဲ့တချို့တလီလောက်ပဲ sharing လုပ်တယ်လို့ကျွန်တော်ကိစ္စမရှိဘူးတကယ်လို့ကျွန်တော်တို့က live stream တွင်တဲ့အခါမှာကျွန်တော် customer sharing လုပ်ခဲ့ခြင်းနဲ့ map ဖောက်ပေးခြင်းနဲ့ဆိုရင်ကျွန်တော်တို့ customer တွေပြောပါသူတို့ရဲ့ profile မှာတစ်ခါလောက် sharing လုပ်ပေးပါ group မှာတစ်ကြိမ်နှစ်ကြိမ်လောက်ပဲ sharing လုပ်ပေးပါဆိုရင်ကိစ္စမရှိဘူးတချို့ကျရှိရဲ့အတင်းအဓမ္မ sharing လုပ်ခဲ့တဲ့အတွက်ကြောင့်သူတို့ page တွေ effect ဖြစ်စေတဲ့အတွက်ကြောင့်အဲ့ဒီ option ပတ်သက်လုံးဝလုပ်လို့မရပါဘူးကိုယ့်ရဲ့ audience ကိုသူတို့ရဲ့ account မှာတစ်ခေါက် sharing လုပ်ခဲ့ပါ group မှာနှစ်ခေါက်လောက် sharing လုပ်ခဲ့လို့ရှိရင်အဆင်ပြေပြီအဲ့လောက်ဆိုရင်အားလုံး okay တော့ page အတွက်လည်း reach ပဲကောင်းမယ် view တွေပဲကောင်းလာမယ်ဈေးအောင်ဈေးရပါနဲ့အားလုံးအဆင်ပြေမယ်အတင်းအဓမ္မလုပ်ပြီးသွားမယ်ဆိုလို့ရှိရင်တော့ကျွန်တော် page အတွက်ထိခိုက်နိုင်တယ် Facebook team နဲ့ပြောထားတယ်သူတို့က page မှာတင်ထားတဲ့ content တွေကိုချက်ချင်းလူအများကြီးကိုရောက်ချင်တယ်ဆိုရင်သူတို့ဒေါ်လာအနည်းငယ်ကျွေးပြီးမှကျွန်တော် boost လုပ်ပြီးသွားရမယ်ဆိုပြီးသူကပြောထားပါတယ်
Okay ဒီဥစ္စာနဲ့ပတ်သက်ပြီးအားလုံးနားလည်သဘောပေါက်ပြီနေမှာ page quality အနီးဘာကြောင့်ဖြစ်သွားခဲ့တဲ့ဆိုမှတကယ်လို့ဒီ page quality အနီးအစင်းအဖြစ်ဘလို့ပြည့်ပြည့်သွားရမလဲဘလို့ step ကိုလုပ်ပြီးသွားရမလဲဆို video clarity ဖြစ်တဲ့ဥစ္စာရချင်တယ်ဆိုရင်တော့ဒီ video လူအများကြီးရအောင် share ပေးပါဒီ share target 50လောက်ပြည့်ပြီဆိုရင်ကျွန်တော်ပြန်မယ်နောက်တစ်ခု page quality အနီးနဲ့အစင်းအဖြစ်ဘလို့ setup လုပ်ပြီးသွားရမလဲဆိုပြီးနောက်တစ်ခု video ကျွန်တော် practically လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်အဲဆိုကျွန်တော်ဒီ page ကိုကျွန်တော်ပြပြလိုက်ပါမယ် okay ဒီနေ့ဒီ video ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်